2025年2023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 年
နိုင်ငံနိုင်ငံသားပေါင်းတယောက်ဆိုးရွားဝင်တဲ့တယောက်တော့ဖြစ်ချင်ပါတယ်။အမင်းကမေကတော့မတက်ပါဆိုင်ဖြစ်ပါလေ။ပန်းတော်မျိုးနဲ့အခါကပန်းတော်အခါကတင်ပါပြန်ပြန်စားနေပါလေ။အမင်းရဲ့အတန်းကတော့ဝဲဝင်ဖြစ်ပါလေ။အမေကဘုရားကြောင့်စတဲ့ပြင်မှာတငယ်ချင်းတွေကအရင်တော့အမေကတော့စမတယောက်ဖြစ်ချင်ပါလေ။နိုင်ငံတော်အတွက်အားထားရတဲ့သားတော်သမီးတော်တယောက်ဖြစ်အောင်ကြိုးစားပါမယ်။အဲ့အတွက်လည်းဆက်လက်ကြိုးစားပါမယ်လို့ကြေညာပါတယ်။မီရတော့ပန်းတော်မျိုးအခါကတိကြောင့် great grand မှာပြညာတူမီတဲ့မမြင့်မှုတွေပဲဖြစ်ပါတယ်။ကြောင်ဆန်းတဲ့ရှင်ကြီးမှာမမြင့်ကဖွဲခွာနေတဲ့တကယ်ကြီးရှင်နဲ့ပြန်ဆောင်ပြုခွင့်ရတဲ့အရမ်းပဲဝမ်းသာကြုံနေပါတယ်။ဒါတော့နိုင်ငံတော်အတွက်အားကိုးအားထားရတဲ့တာဆန်မှာတောင်းတရားဖြစ်ချင်ပါတယ်။ဒီလိုကြောင့်ကျောင်းလူကျောင်းသားတွေအတွက်စာရေးတပြားတွေထောက်ခံပေးတဲ့အတွက်နိုင်ငံတော်ကိုအထူးပဲကြည်ကြည်ဆူဆူပါတယ်။ပန်းတော်မျိုးနယ်ရီဖုန်းတော်ကြီးတင်ပညာရေးကျောင်း၄ကျောင်းအမကခွဲ၄ကျောင်းအမက200ကျောင်းမူလွန်24ကျောင်းအလကခွဲ18ကျောင်းအလက9ကျောင်းအထကခွဲ18ကျောင်းအထက18ကျောင်းစုစုပေါင်း296ကျောင်းလို့ရှိပြီး2024ခုနှစ်မေလ23ရက်နေ့မှစတင်ကျောင်းအပ်လက်ခံလျက်ရှိရာဇွန်လ2ရက်နေ့အထိကျောင်းသားကျောင်းသူစုစုပေါင်း46994ဦး 92.66 ရာခိုင်နှုန်းရှိကျောင်းမြို့နယ်ပညာရေးမှူးရုံးမှသိရှိရပါတယ်။အဆိုပါအခြေခံပညာကျောင်းများစတင်ဖွင့်လှစ်လျက်ရှိရာကျောင်းသားကျောင်းသူများ၏မိဘအုပ်ထိန်းသူများကလည်းလိုက်ပါပို့ဆောင်ပေးကြပြီးကျောင်းသားကျောင်းသူများစိတ်ရည်ကျမ်းစွာဖြင့်ပညာသင်ကြားနိုင်ရေးအတွက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ကြီးကြံမှုဖြင့်အခြေခံပညာကျောင်းများတွင်လုံခြုံရေး၊ကျန်းမာရေးစသည့်ကိစ္စရပ်များအားဆောင်ရွက်ထားကြောင်းသိရှိရပါတယ်။ဒီတဲ့ရင်ကိုပန်းတော်မျိုးနဲ့ပြန်ကြရင်ပြည်သူဆက်ဆံရေးဦးစီးဌာနမှရိုက်ကူးပေးဖို့ထားခြင်းဖြစ်ပါတယ်။